မန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့၏စီစဉ်ကြည့်ချက်လမ်းညွှန်မှုဖြင့်ညောင်ဦးမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့မှဒေသခံပြည်သူများအားအခြေခံစားသောက်ကုန်များကိုဈေးနှုန်းချိုသာစွာဝယ်ယူနိုင်ရန်ရည်ရွယ်လျက်ယနေ့နံနက်9နာရီအချိန်မှစတင်ကညောင်ဦးမြို့နယ်အမတ်ခွင်ဝကြီးအင်းရမြတ်သိန်းနံဖရာရင်းမြင်တော်ဘော်တွင်ဒေသခံပြည်သူများလက်ဝဲအရောက်ရောင်းချပေးလျက်ရှိကြောင်းသိရပါသည်ထို့သို့ရောင်းချရာစံတပြီကျက်သွန်50ကျက်သားစား50ကျက်သားကျုပ်၅လုံးတို့ကို4500ကျပ်ဖြင့်ရောင်းချပေးခြင်းစားသုံးသည့်50ကျပ်သားကို2950ကျပ်တက်တာသောဈေးနှုန်းဖြင့်ဒေသခံပြည်သူများအားရောင်းချပေးခဲ့ရာစီပိတ်သားချင်း660ပိတ်သားနှင့်စံကျက်ဥကျက်သွန်စားတို့အားအိမ်တော်စု350စုသာရောင်းချပေးနိုင်ကြကြောင်းသိရပါသည်စားသုံးသည့်များအားညောင်ဦးမြို့နယ်အမတ်ခွင်ဝကြီးအင်းရပ်ကွက်ရှိပြည်သူများအားရောင်းချပေးခဲ့ကြောင်းလည်းသိရပါသည်အခြေခံစားသောက်ကုန်များရောင်းချသည့်နေရာတို့ညောင်ဦးခရိုင်စီမံအဖွဲ့ဥက္ကဋ္ဌဦးတို့လွင်ညောင်ဦးမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးနန်းတင့်နှင့်မြို့နယ်စီမံအဖွဲ့ဝင်များမှကြီးကြပ်ရောင်းချပေးလျက်ရှိကြောင်းလည်းသိရပြီးဆက်လက်ရောင်းချဖို့လည်းစီစဉ်ဆောင်ရွက်လျက်ရှိကြောင်းသိရပါသည်ဒီသတင်းကိုညောင်ဦးခရိုင်ပြည်ဆက်ကပေးပို့ထားခြင်းဖြစ်ပါသည်